မော်နီပါခုတော့ကျွန်တော်တို့တွေကလပ်စစ်ကနေပြီးတော့ဒီနေရာလေးမှာကျွန်တော်တို့တွေညအမှန်ကန်တန့်ထိုးပြီးကျုံးခဲ့အိတ်ခဲ့အောင်ရကျုံးခဲ့အောင်ဖြစ်ကုန်အိတ်ခဲ့အောင်ရကိုမျိုးနဲ့ကျွန်တော်အိတ်ခဲ့အောင်နော်ကိုမျိုးနဲ့ကျွန်တော်ကျုံးခဲ့တာမဟုတ်ဘူးပါအဲဒီကလပ်စစ်ရဲ့ပန်ရှင်နဲ့ကျွန်တော်ကျေးဇူးတင်တယ်လို့တောင်းမရှိရတယ်လို့ကျွန်တော်တို့ဒီမှာခက်ခဲဖြစ်နေချိန်မှာကျွန်တော်ဒီမှာအိတ်ခွင့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ခုတော့ညဒီလိုပဲကြိတ်ကြနိုးလေးဖြစ်ပြီးတော့ပဲဒီနေ့မနက်ကိုထွက်ခွာပါဗျာဒီနေ့ညတော့တက်ခုကိုနေရာကောင်းကောင်းလေးရှာပြီးတော့အရင်ပြအောင်ပြန်ပြီးတော့ relax ပြန်လုပ်အောင်ကဲဒါကျွန်တော်ရဲ့ရှစ်ဆုံးလေးနဲ့ခီးတက်ဆက်မယ်ဗျာချန်နယ်နေလင်းကိုဆောင်ချန်နယ်နေလင်းကနေနေလင်းကပြီးသေးပြီနော်ပဲများလို့ခေါ်တာကောင်းလေးရှာရှာနေမတွေ့ဘူးမတွေ့ဘူးအဲ့မရောဒီဘေးနားဝိုင်းရနေဖြတ်သွားပြီးတော့ရှာနေအောင်သူမတွေ့ဘူးအဲ့သူဟိုကတော့ရောက်သွားတယ်โอ้บดีอ่ะวะเอ้ยพุ่งก่อนแล้วตูพุ่งก่อนแล้วตูพุ่งก่อนเอ้ยสิไหลเราก็สิว่าไงเราก็ตื่นว่าไปเลยจ้ะนั่นก็ซาพี่โลอารมณ์เปลี่ยนทั่วหมดเปลี่ยนสินเลยวะครับนี่รอหินดราจ่อก็ตนเราดีอยู่ครับเป็นอย่างนั้นมาเองครับเนี่ยยากไก่ป่ะเนาะ Let's go เราจะว่าอะคือแต่ตอนปะเต็งเอาว่ากวยเนาะหินดราอ่ะหินดรา56ไมล์โดยเฉยอ่ะเราโอเคหินดราบะโชว์มั้ยล่ะหินดราบะโชว์มั้ยพี่ก็รู้สิเนี่ยเรารีไดหนองตรงดราโอเพ็ดน้องเดียวมาบาล่ะจองชื่ออ่ะนี่อู้ส่องอ่ะแหละတော့လမ်းပါပါကျွန်တော်ဥပြနေတဲ့တမန်နေနေတာတော့ဒါ AR ရတိုင်းညောင်းတုံးတာပေါ့နော်အေးကြားလိုက်သေးတယ်ဖေးကျချင်တာတော့တိတ်နေနေရအောင်ဗျာဒီကချမ်းမြကြည့်ကျွန်တော်ပါပါ morning view လေးနဲ့နှလုံးယူကြည့်ตลาดเลยบาบี้โอ้มาတော့ဘိုးမြတ်ထွန်းတရာဟောဗျာဒီကမြစ်တရာတောင်နေရန်ထွန်းနေမြင်ရနည်းနည်းတော့မြင်ရတယ်
တော့လာရောတောင်ပေါ်မှာတော့အိမ်လေးဆောက်လာတောင်ထုံးနေအလဲမှာတောင်ထုံးနေနေရမှာအဲ့ဒီတိုင်းညောင်လုံးတန်းနေဆင်းလာပြီပါလို့ရှင်ဒီလမ်းခွဲလေးကိုရောက်ပါတော့နော်အဲကျွန်တော်တို့ကခင်ဗျားတို့ဆိုတော့ညာဘက်တောင်းပါဗျာဒီလိုရှင်းသွားရင်တော့ပသိမ်ဘယ်လိုစသချင်းတွေ့မှမျိုးတော့ဖန်းတော့ဖန်းတော့ပသိမ်ပါဗျာကျွန်တော်တို့ကတော့ဓနုဖြူခင်ဗျားဖြုတ်မလကာဒီဝယ်မယ်လေစကော့ချီရကျိုးတော့ပါလေစကော့ချီရนูพิวนูยกชื่อแกบาพี่เอ๊ะนูพิวยกพี่ส่วนเนาะเราน้อยใจสนมบ่เปียเอาแต่ป่วนอ่ะสนมมาแล้วเราไม่เหลือตาซาวเมียစလန်းလုံးလှူကန်လေးပဲပြောဓနုပြူဆိုင်ဘုတ်တွေ့ရတော့ကြာဘူးဒီဓနုမျိုးတွေကိုမရောက်သေးဘူးတော်တော်ဖုန်နေတာအာဒီလမ်းလေးကတော့ကျုံးပင်နဲ့ကုတ်ကုတ်ပင်တော်တော်များတယ်ဗျာကဲ welcome to ဓနုပြူ officially ကျေလွန်အောင်အိမ်တော်လေးတော့နင်းလိုက်ရတယ်တကယ်ဓနုပြူမြို့တွေကိုရောက်ဖို့ဓနုပြူမြို့တွေရောက်မှာပဲဒီနေ့ဒီပိုင်းတောက်ပြီးတော့နားလိုက်ပါဗျာခဏအခုကျွန်တော်တို့စလွန်မြို့ကိုသွားမှာပါနော်လက်ရှိကတော့ဓနုပြူမြို့တွေကိုရောက်နေပါပြီအဲရှေ့ကလမ်းခွဲကကျွန်တော်တို့အဲကြုံပြော်တို့အဲငတိုင်းချောင်းတော့ပဲရောက်တယ်ဗောနော်ကျွန်တော်တက်တက်သွားရင်တော့ဇလွန်ပေါ့ကျွန်တော်ကတော့တက်တက်သွားမယ်လားဇလွန်သွားမယ်ကျွန်တော်တဲဖြုံမယ်ယိုယိုယိုမျိုးစစ်တွေကိုနားဆင်လိုက်Yo yo, what's up? Thank you. Song is playing it, bro. Yeah. Yeah, I'm going to play it for you. Oh yeah, it's a chat. Then it's a, I'm going to play it. Jamie, I'm going to play it.အဲကျန်နေမှာပဲအေးဘိုးကရိုးကျွန်တော်ဘယ်ရောက်ပြီလဲဆိုတော့စလွန်ရောက်လာခဲ့ပါပြီ
စလုံးမျိုးနယ်ကလိုက်လဲတာကျူဆူပါကြီးဟာသူမှားတယ်ဟောဘုံနယ်မှာစလုံးမှာခဏနာပြီးထွန်းစားမယ်ကွာဘာကြီးကြောမယ်ဟင်းနာရီဆိုရင်ကျွန်တော် 88 ကီလိုမီတာတော့အောင်အော် 46 ဆိုတော့အာ 42 ကျန်ရအောင်တော့ပဲရှိတရားပါဆက်ဆွဲရအောင်ရဟိုဆလုံးပြီးတော့ပြန်တော့မရောက်သေးဘူးရှေ့မှာတော့တိတ်မလို့တော့ထင်တာပြီးတော့ပြန်ခရရတော့ဝါဆလုံးမျိုးရဲ့အဝင်လန်းလေးဗျာအေးချမ်းနေတာပြန်ရရှယ်ကြီးဘာပဲနေတော့မလို့မောင်မောင်မောင်ဟာနော်ဒီရဝင်ဟာအမှန်မိုးဥတာလည်းပါပါနောက်နေ့မှပြောမယ်ဆက်မောနေတာဒီတိုင်းပဲကြည့်ရအောင်အရှယ်ကြီးပဲဗျပြန်နေတဲ့နေတော်များတာ။ Then side has she right on jump in. ဒါတော့ကျွန်တော်သိတယ်။ number chain ပင်တော့မသိဘူး။ number chain တော့ jump in. ဆလုံးဖျားဖျားကိုရောက်ဖို့ဆိုရင်ဒီခွေလေးရနေဟောကျွန်တော်တို့အာမြို့ပတ်လမ်းလေးပေါ့ဗျာဒီဟာလေးကကျွန်တော်ရှုံးအောင်ကိုပြောတာဒီလမ်းကတော့ဒီတစ်သက်လမ်းကတော့ဖျားရောက်တယ်လို့ပြောတာလုတ်ပတ်ဆရာမလို့ပြောဒီလမ်းကတော့သုံးတယ်နော်ဒီကနေပဲသွားတာပါနော်ခင်းတော့26ကီလိုပဲလို့တော့မြို့ထဲတော့ရောက်ပြီအခုသမင်းဆိုင်ရှာလာအောင်မယ်ဗျာရှာဝနောရှာဝနောရှာဝနောသမင်းငယ်လေးဘယ်အရှိမှာတော့စားမှာလားကဲကျွန်တော်အဲ့ဒီတော့စားနေတော့သမင်းစားနေအောင်မြန်မာကတက်ရှာပါမယ်ဒါပဲကျွန်တော်ဟင်္ဒရာတော့ကျွန်တော်ဘယ်ဘက်ချိုးလိုက်ဟင်္ဒရာကျွန်တော်ဟင်္ဒရာတောင်းလို့ချမ်းပါမင်းလာတယ်မင်းဆိုင်လာတယ်အဲ့ဒါချန်ဖြစ်မှာကဲမနေ့ကနေ့လည်ကစားပြီးတကာလစပိန်တွေကိုကျွန်တော်ဒီမှာအက်ခဲ့နေဗျာအက်ခဲ့ပြီးတော့ကျွန်တော်တို့ဖျားတဖုံးကျွန်တော်ချိုးတာကြီးတော်ပြန်ဖျားတော့တဖုံးကျောင်းပြီးလို့ရှိရင်တို့တနိုင်လောက်ကြာရင်တော့ကျွန်တော်တို့ဟင်္ဒရာဘက်ကိုထွက်မယ်ကဲဥတော်ကြီးတော်ပြန်ဖျားဖုံးမယ်ဗျာနာလာပြင်းနေဒီနေ့တည်းကလူရတော်တော်ချစ်ချစ်တော်စီနေတယ်။ဟဲ့။တင်ငန်းကအဲကျွန်တော်တို့ပြည်တော်ပြန်ဖျားနေအခုပြန်ရောနော်ကျွန်တော်တို့ရဲ့တာဂက်ကတော့လောလောဆယ်တော့ဟင်္ဒရာပေါ့ဟင်္ဒရာကိုကျွန်တော်ဆော့ဆော့ရောက်တယ်ဆိုရင်တော့ကျွန်တော်တို့အင်္ဂပူတိတုံမှာကြာဒါဆိုတော့နောက်နေ့အကောင့်တောင်ကိုတခါလဲတန်းပြီးတော့ကြောက်အောင်ပေါ့တကယ်လို့ဟင်္ဒရာမှာနိုင်တော့ကျွန်တော်တို့အဆင်မပြေလောက်နောက်နေ့ကိုရှယ်ဖို့ပါအဲတော့ကျွန်တော်တို့အင်္ဂပူတောတိကိုစူးစမ်းပြီးတော့နင်းသွားမယ်ကြာအဲတော့မှနားမယ်ဒါဆိုနောက်နေ့အကောင့်တောင်ကိုဒီစမင်းရောကျွန်တော်တို့ဇလုံမျိုးကနေ officially နှုတ်ဆက်ထွက်ခွာခဲ့ပါပြီ။ကဲ road to ဟင်္ဒရာဒီဆုံးတော့ဟင်္ဒရာပါဗျာ။ဟင်္ဒရာကိုတုံ့
ကဲဟင်းသာသွားလမ်းမှာမိုးပွားလေးကြတာလို့ဘရုတ်ကိုကျွတ်ကျွတ်ဆွတ်ကျွတ်ကျွတ်ဝင်มาကြည့်အောင်ရွှေတုံးတိန်တို့တိန်လာတာဘိုးတော်ကမင်းကဘယ်မှာတိန်လာမလဲငယ်တော့ကဒူရစလိတ်ကိုကြားဘူးလားခုကလေးမကြောက်ဘူးနဲ့မကြောက်ဘူးလောက်တယ်ကျွန်တော်ငယ်တော့ဆိုတော့ဒူရစလိတ်ရှိရပါတော့အဲ့ဒီမျိုးကနေထုတ်တာမဟုတ်ပါဘူးဒူရမျိုးပါဟာဟောလည်းတင်းနေဆိုတာကြီးပဲဒီဘက်ငစားစားညနာစားတီးတော့မစားနဲ့ဒူရမျိုးရဲ့မုတ်စည်းတန်းလေးပဲလို့မြေပဲကတ်တို့ပါညာတို့စမကလာတို့ချာဇန်ကောဆန်မွေးကော်ဖီအေးပါလေတော့ချာဇန်မရွေးတော့ပါဘူးနော်ဒီလေမလေးဟိုမရနေဟိုမရနေကျုံးမင်းနေနော်ကျွန်တော်ဒီလမ်းလုံးကြည့်တာကျုံးမင်းတော်များများရှိတယ်ဒီမှာအာဒူရနေကျွန်တော်နှုတ်ခွန်းဆက်တာလေဒူရချင်းချင်းလေးပဲကဒူရမျိုးကချင်းချင်းလေးပဲကဲတော့ဆုံးတော့ဟင်းသားမျိုးဝင်ဝါကိုရောက်ရှိခဲ့ပါပြီအမျိုးဆိုတဲ့အတိုင်းပုံမှန်ဟင်တာလေးနဲ့ပုံထုံးတော့ဆွဲလိုက်တယ်။လောရတဲ့ပုံစံနဲ့ထပ်တူညီသွားမယ်ဒီလိုတော့ဟင်တာမျိုးရဲ့ကျုံးဝင်လေဟောရန်ကုန်လည်းပြောချမ်းမြို့ကြီးအကုန်လုံးကတော်တော်အပင်များတာပဲမြို့မြို့မှာဆိုမှကြည့်တော့တလားလုံးအပင်ကြီးတွေပဲဒီချမ်းနေပေါ့ဗျာအပင်များတော့လေပူလောင်ကောင်းကောင်းခံနေတာပေါ့ကဲဟင်းသားမြို့ရဲ့မြို့ရင်းလေးကိုရောက်လာပြီခင်ဗျာကျွန်တော်တို့အော်တော့လောအောင်လောတော့ဘရိုဝီယန်အေးတောက်ချင်ရပါပဲအဲကျွန်တော်အေးတိုင်းရှာလာအောင်ခင်ဗျာငါ့ကိုမြောက်ခူးသေးတဲ့လူရောဒါလေးကြည့်ပါဗျာရောက်ခူးသေးတဲ့လူကြောက်တယ်အာကိုရဲ့ကိုတိရဲ့နေရာလေးအာတွေ့တာပါနော်ဒါလည်း feeling တစ်မျိုးပဲတော့အေးတိုင်းရှာလာအောင်အမျိုးကလည်းတန်ရှင်းတက်ရတယ်လို့ပြောလို့ရမယ်။လောဘဆွဲလိုက်တော့နော်။ကျွန်တော်ကရှေ့ကလမ်းခွဲရောက်တော့မှကျွန်တော်တို့ပဲချိုးမှလည်းပြီးမှလည်းမှတ်ကြည့်လိုက်တော့ဟင်းသားတော့ဒါကျွန်တော်ဒုတိယမြောက်ခောက်ပါတော့ပထမတစ်ခေါက်ကတော့ကျွန်တော်တို့ဒီ basket network မြန်မာနဲ့အဲတုန်းကတစ်ခေါက်လာခဲ့ဘူးရောအဲတော့ဥပရဲ့ဖျားမှာကျွန်တော်တို့တဲတာပါတော့ဥပရဲ့ဖျားဘုံကြောင်ကမကြွအဆောင်လေးပေးတယ်ရောအဲ့မှာတဲတာပါအဲ့ဒါလည်းဒီလန့်သွားလို့ရတာကျွန်တော်လည်းမှတ်တော့မှတ်မိရောဘူးကတော့ယူထဲမှာပါအမျိုးလေးစီသားအမတိုင်းပဲလိုက်မယ်ပြင်ကျွန်တော်အင်္ဂဘူတို့မှာအင်္ဂဘူကလည်းကျွန်တော်တို့အတွက်ဒီနေ့ညအတွက် challenge တော့တစ်ခုပဲကအင်္ဂဘူတစ်မျိုးလုံးမှာတဲဥကတစ်ခုပဲရှိတယ်
ဟာဘယ်တော့ညာလဲရွှေလိုက်အောင်မှာโอเคပြေပါခင်ဗျာခင်တာဝိုင်းပါဗျာဝိုင်းမပကဘူးညာဘက်ချမ်းပဲသွားလိုက်ရောညာဘက်ချမ်းသွားဟုတ်လားအပင်ညာအမြဲမှာနော်ဘယ်အင်္ဂဘူးကဒီဘက်ချမ်းအင်္ဂဘူးဟုတ်တယ်အာဝီလာဟင်္ဒရာဝီလာ2မင်းဟိုဘက်သွားလည်းရတယ်။လမ်းနှလမ်းရှိတယ်။ဆိုင်ဘက်ကသွား။ဘာလာဘာလာ။အဟင်းလားစီးရစီးရဟေအကုန်လုံးမှာစိတ်တော့မလိုတော့ပါဘူး။ညာသေးတော့ကျွန်တော်အင်္ဂူရောက်မှပဲ။ကျွန်တော်နှုတ်ဆက်ဆင်းလေးကြိုက်လိုက်ရပါဗျာ။ဒါဟင်းရဲမြို့မဆေးပေါ့။ဘယ်လိုပဲခေါ်လို့ရဟမ်ခေါ်ရမှာ။တော်တော့ပြီထင်းနေ။ရှင်းမှာ3မိန်းထွက်မယ်နော်။ကဲခုကျွန်တော်အင်္ဂဘူသွားတဲ့လမ်းမကိုရောက်ပါပြီ။ဆိုတော့ဆိုတော့လမ်းမိုးလေမိုးကောင်းလေရှုပ်ရှက်တည်းကန့်တာဘာမှလည်းမသိဘူး။အခုတော့လမ်းမကြီးတက်တက်တုတ်ဝိုင်းတော့ကျွန်တော်အင်္ဂဘူရောက်ပြီပေါ့။ Okay NASA လမ်းကြောင်းအမှန်ပေါ်ရောက်သွားပါပြီခင်ဗျာ။လာရန်ကြီးကလက်နဲ့တွေ့တဲ့ဘာလို့လဲဟာဘယ်လိုလဲတဲ့နော်အင်္ဂဘူ41တော့ကျွန်တော်တို့အနေဆုံးကီလို20နဲ့ဖုတ်တယ်ဆိုရင်တော့အနေဆုံးကျွန်တော်ခဏလေးတော့နေရအောင်ခဏလေးပေါ့ဗျာအနေဆုံးနှစ်ခွဲပေါ့အမရှန်နီနှုတ်ဆက်ထွက်ခွာမယ်လမ်းမကြီးရှေ့ကြီးပြင်းနေလေညာကျွန်းကျွန်းဝင်ပြင်းနေရှယ်လိုင်းတာရမမ်းမြို့တော်မှာတွေ့ခဲ့တဲ့ကိုကြီးပြောတဲ့လမ်းရောက်ပြီဒီလေးတဲ့ဟင်္ဒရာကြော်ရင်လမ်းချမ်းပြီချမ်းပါခင်ဗျအခုဆိုတော့အော်အော်အော်အဲတော့ကြောက်ခင်းလိုက်ပါတကယ်ဟုတ်ကဲ့ဗျာတလုံးထော်ဟာကိုရဖတ်တတ်တယ်တလုံးထော်မျိုးโอเคလေโอเคเลยเชียร์ดัสตอร์นี่ช่วยลุถ่อမျိုးยောက်อีกครับชิเสร็จแล้วโนนันจาก็พระดกาพระอามาจ้องดกาดกาดกาโดยอยู่ท่าได้อมีอยู่ช่วยอ่ะนะครับบัสสุเตลีดาธุรมาแล้วแต่นี่มาเนี่ยโอ้อมุทาติยอไปเนี่ยกันเลยได้แล้วได้แล้วကဆာ
ပစ်လဲကက်ဆက်ရေဒီယိုဇလန်းလေးနားထောင်နေတယ်ပဲရှူရီတို့ခေအောင်ပြီးနားလိုက်အောင်นี่เลยဆိုလို့ရှိရင်ကျွန်တော်ကနားထောင်နေနှမျိုးပဲရှိတယ်အဲ့ဒါလည်းကြီးမိလို့ဖွင့်တယ်ဂျာနီကာဂျာနီကာမဟုတ်လို့ရှိရင်ကျွန်တော်အခုတော့ပဲအင်္ဂဘူအေးအင်္ဂဘူမေစင်ကာပူရဲ့ညီအင်္ဂဘူရောက်ဖို့အတွက်ကျွန်တော်22ကီလိုအလိုလေးမှာတစ်ထောင်နားပေါ့လေပြရေဒီယိုရဲ့ဇလန်းလေးနားထောင်ရတယ်ကိုကြီးပြီမဟုတ်ပါဘူးကိုရင်ဟဲ့ตอดดูมะตอดมซ่ารอเอาแล้วกုံเลยแล้วเดี๋ยวเองกูยောက်တော့มาပဲอาเต็มมาပဲอาเต็มมาပဲคนไหนซินนี่เนี่ยจําลาได้มาครับดําบิตลอดซึ้งซ่าเลยผัดผัดโอเค thank youそうよ。しおやん、かんげん。しおやん、年齢が過ぎたで。こっちね。さんやなれ、なれ。しおは礼節。กี่โลแล้วกี่โลแล้วไปโลแล้วก็ชงกันมาโอ้แม่เนี่ยကြက်ကတော့မနေနဲ့လေ
ကဲဒါတော့အင်္ဂပူကိုတွားတဲ့တွားရင်ဖြတ်ရတဲ့တံတားလေးပေါ့ဗျာမြို့ကွင်းတံတားလို့ခေါ်ပါတယ်ဟိုဘယ်ဟိုဘယ်အာဆက်တော့အလဲရသွားဆက်တော့လောက်ပါYeah, just saying, hey. Oh. Oh, one way there, that long one way. Hope I got the Z-Line. If I got the wrong feel of any song.ဒီဘက်ကတော့ဒီဘက်ကအစည်းရရှိရင်လည်းဘုရားပေါ်ရကျွန်တော်တို့ရောက်တဲ့အချိန်ဆောင်းတော့ sorry ပဲဒါမှဝူရှူအားဖြစ်ကုန်ဝူရှူအားဖြစ်ကုန်မယ်တာကြီးမောင်မတော်လက်ဖက်လုပ်ပြီးကြုံနေ။ဟာဟာဟာ။ဒီကဘယ်လိုနေလဲ။ပေါ်တော့ရှေ့ကိုကြည့်ပြီးတော့ဖုတ်နေ။ထားတော့ကြာတယ်။ထားတော့ကြာနေပြီ။ဟေးထားတော့ကြာနေပြီ။ဟုတ်ကဲ့တော့အမေ။ငါကဘူးမျိုးတော့ရောက်ပြီ။အင်္ဂပူမျိုးတော့ရောက်ခဲ့ပြီ။ဒီကကျွန်တော်အင်္ဂပူမျိုးရဲ့အဝင်ဝါလေးကိုတော့ရောက်လာခဲ့။အဲ့ချိန်မှာစောက်ရည်နဲ့မိုးကကောက်ကြွာတာပြုတ်ပဲ။မိုးရလာဟာ။တကယ်ပြန်သိမ်းရအောင်မယ်။ကဲ။လူတဲရောက်မှာပဲတွေ့မယ်ဗျာ။တပည့်ဝင်လန်းကိုလည်းရွှဲတယ်哦ပါပါမြောက်လခွန်းတော့ငါမင်းလို့ဆိုရင်တော့တဲမဲ့နေအောင်ရောက်ပြီလားအဲကြောင့်မှလည်းလင်းလင်းထင်းထင်းလေးဆက်ရိုက်